အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel တွေကြိုဆိုပါရစေ Champion ပြိတက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Transfer အပြောင်းရွှေ့တွေကြားတဲ့မှာကျွန်တော်တို့စိတ်ဝင်စားစရာအပြောင်းရွှေ့တွေအများကြီးရှိတဲ့မှာအခု Atletico Madrid က Club San Jinten ပြောင်းရွှေ့ကြီးလူတို့65တန်းပေါင်82တန်းနဲ့ Julian Alvarez ကိုခေါ်လိုက်ပြီဆိုတော့ဒါက Manchester City နဲ့ Point of View ကကြည့်ရင် City ကထိတ်တန်းဆင်းရှိတဲ့ကစားသမားတွေကိုသူတို့ရောင်းဖို့လုံးဝဝင်မလေးဘူးသူတို့အသင်းမှာမနေကျင်တော့ဘူးလို့ပြောလာရင်ရောင်းချနိုင်ဖို့သူတို့မှာတတိရှိတယ်ဆိုတဲ့အချက်ပဲဥပမာပြီးခဲ့တဲ့တနည်းကြော်တုန်းက Gabriel Jesus ထွက်ခြင်းနဲ့ OK ပြဿနာမရှိဘူး Arsenal ကို AC ရောင်းလိုက်ခြင်းတန်း90ပတ်ဝန်းကျင်နဲ့တခါ Raheem Sterling သူ့ရဲ့ London မွေးရဲ့ club ဖြစ်တဲ့ဒါ London မှာသူကမွေးတာဘူး London ကသူတို့သူဟိုချက်စီကိုပြောင်းခြင်းနဲ့ပြဿနာမရှိဘူးမန်စီးတီးကထွက်ခွင့်ပေးတယ်တခါလီရိုက်ဆာနေလီရိုက်ဆာနေလဲအဲ့တိုင်းပဲဒါမန်စီးတီးကဒီသူ့ကိုဗိုင်းမြူနစ်ကလိုချင်တဲ့ဂျာမန်ကိုပြန်ချင်တဲ့ဘာညာနဲ့ဆာနေရ request ဆိုတော့ဟိုမန်ချက်စတာစီးတီးကထွက်ခွင့်ပေးတယ်အခု Julian Alvarez ကိုသူတို့ Atletico Madrid ကိုလိုချင်တဲ့ပြဿနာမရှိဘူး City ပေးတယ်နောက် Real Madrid ထွက်ချင်လားဘသူပဲဖြစ်ဖြစ် City ကသူတို့အသင်းကနေထွက်သွားရင်သူတို့ကအမြဲတမ်းဟိုတချို့ကအသင်းကထွက်သွားလို့ရှိမှအဲ့အသင်းနဲ့သူတရိန်ဖြစ်သွားတဲ့ပုံစံဖြစ်သွားမယ်စီတီးကအမြင်နဲ့ AC ပဲဆိုတော့အခု Julian Alvarez ကအတလတီကိုမက်ဒရစ်ကိုပြောင်းသွားပြီးပြောင်းရွှေ့ခြေကတော့ယူရို65တန်းပေါင်82တန်းနဲ့အပြောင်းရွှေ့ဖြစ်တယ်ဒီပြောင်းရွှေ့ရဲ့နောက်ဆက်တွဲအနေနဲ့အတလတီကိုမက်ဒရစ်အသင်းကဒါ Julian Alvarez ကိုကျော့နံပါတ်19ပေးမယ်6နှစ်စာချုပ်ချုပ်မယ်ဒီစားမကအခုလက်ရှိမှာဒီကိုရဲ့ Club Record Transfer Fee နဲ့ပြောင်းရွှေ့တဲ့စားမဖြစ်ပြီဒီ Atletico Madrid ကအရင်တုန်းက transfer fee အများဆုံးက Thomas Lima ပေါ့လေ85တန်းနဲ့ Monaco ကနေခေါ်ခဲ့တာ Antoine Griezmann ဒီမတိုင်ခင်ပေါ့လေသူတို့ club record transfer ရေလို့မဟုတ်ဘူးဒီ recently မှာတော့သူတို့အများဆုံးပေးတာတော့ João Félix ပေါ့ဗျာ João Félix ကတော့ Benfica ကနေအများဆုံးပေးခဲ့တာဒါပေမဲ့လေဒီ João Félix နောက်ပိုင်းမှာဒါတကယ့်ကို record breaking transfer ပဲ Man City အတွက်ကျတော့ဈေးအကြီးဆုံးရောင်းချမှုပဲဆိုတော့ကိုလီယန်အေဗရက်စ်ကအတလတီကိုမက်ဒရစ်မှာကျွန်းနံပါတ်19ဝင်မယ်ဒီပါအဲ့အတလတီကိုမက်ဒရစ်ကမပြောင်းခင်အတလတီကိုမက်ဒရစ်ကဟူလီယန်အေဗရက်စ်ကိုမခေါ်ချင်တဲ့အချိန်မခေါ်ခင်လေးမှာပရီးမီးယားလိဂ်ကလပ်အာစနယ်တင်းကသူ့ကိုကန်လန်ခဲ့တယ်ဆိုပြီးတော့ထိုးစပွန်မှာပေါ်ပြထားဒီထိုးစပွန်မှာပေါ်ပြခြင်းရာအာစနယ်ကဟူလီယန်အေဗရက်စ်ကိုဆက်သွဲခဲ့တယ်ကစားသမားရဲ့အေဂျင့်ဖြစ်သူရောတာဝန်ရှိသူတွေကိုဆက်သွဲပြီးတော့အာစနယ်အသင်းရဲ့မြောက်လန်ဒန်ကလပ်ကိုပြောင်းလာဖို့ဟူလီယန်အိုင်ဗရက်ကိုခေါ်ယူဖို့ကြိုးပမ်းတယ်။ဒါ့အကြည့်ချင်းအပြင်အာစနယ်ဟာတိုက်စီမှုလိုချင်တယ်။နောက်ဗက်ဆတိုင်းဖြစ်တဲ့ကစားမောက်ကိုလိုချင်တာသိတာတယ်။ဆိုတော့ဟူလီယန်အိုင်ဗရက်ကိုအာစနယ်ကကမ်းလှမ်းတာမှာဝေသားမှုပဲနဲ့သူ့ရဲ့ကမ်းလှမ်းမှုကဘာလဲဆိုတော့ဒါဟူလီယန်အိုင်ဗရက်ကိုအာစနယ်ကပထမတရာသီအငှားနဲ့ကမ်းလှမ်းမယ်တရာသီအငှားနဲ့နောက်ရာသီမှာ2025မှာသူ့ကိုပေါင်85တန်းနဲ့ဝင်မယ်ဆိုတော့ပြောချင်တာအက်တလတီကိုမက်ဒရစ်ကအခု82တန်းပေးတယ်ဗျာ82တန်းဆိုရင်9တန်းပေါ့လေအငားကြီးအာစနယ်က9တန်းပတ်ဝန်းကျင်လောက်ပေးမယ်တရာသီကိုအငားခေါ်မယ်နောက်ရာသီမှာ85တန်းကိုမဖြစ်မနေဝယ်ယူမဲ့ပုံစံမျိုးနဲ့သူတို့ကမ်းလှမ်းနေဒါပေမဲ့ဟူလီယန်အေဗရက်စ်ကအာစနယ်ရဲ့ကမ်းလှမ်းမှုကိုပယ်ချလိုက်တယ်အဓိကတော့ရှင်းတယ်ဘာကြောင့်ပယ်ချလဲအာဂျင်တီးနားသားတွေအများကြီးရှိတဲ့အသေးမဲ့သွားမှာပေါ့အာပရီးမီးယားလိမှာဆက်နေမန်စီးတီးမှာနေနေမနေလို့ရှိရင်အာဂျီနာသားတွေရှိတဲ့နေရာပဲသွားမှာဆိုတော့သူ့ကိုလိုက်တာကတကယ်လိုက်တာဆိုတော့ဒါအုပ်ကြီးချပြအာစနယ်တကယ်လိုက်ခဲ့တယ်ပါရီစ်စိန့်ဂျာမင်တကယ်လိုက်တယ်နောက်ဒီအက်သလက်တစ်ကိုမက်ဒရစ်သုံးသင်းလိုက်တယ်ဒီကိုသူတောင်းဖို့အဓိကကြီးကဟူလီယန်အေဗရက်စ်ကအလက်ရှိမှာရိုဒရီဂိုဒီပေါ်ရှိတယ်နောက်မိုလီနာရှိတယ်အန်ဂယ်ကိုရီရာရှိတယ်ပြီးတော့မှဒါဂူလီလီယာနိုဆီမီယိုနီဆိုတဲ့ကစားသမားတယောက်ဒီဒီယေဂိုဆီမီယိုနီနီးပြလည်းရှိတယ်တော့အခုဟူလီယန်အေဗရက်စ်ကဆီမီယိုနီနီးပြကိုဖယ်လိုက်ရင်သူ့အပါဝင်အာဂျီနာကစားသမား9ယောက်တောင်ဖြစ်သွားပြီဒီကြားထဲမှာဘရာဇီးကစားသမားတွေလည်းရှိတယ်လက်တင်ကစားသမားတွေနဲ့ AC ဖြစ်တယ်စကားပြောဆိုတာအဆင်ပြေတယ်ဆိုတော့အာစနယ်ကသူ့ကိုတရာသီ9ပေါင်85တန်းနဲ့နောက်ရာသီမှာအပိသက်ဝယ်ယူမှုနဲ့ကမ်းလှမ်းပေးမယ်အေဗရက်စ်ကအဲ့ဒါကိုပယ်ချပြီးတော့ဒီကိုကိုပေါင်82တန်းကျော်နဲ့6နှစ်စာချုပ်ချုပ်မယ်ကျွန်တော်မှ19ဝစ်ဆင်ပြီးတော့အက်တလတီကိုမက်ဒရစ်ကိုပြောင်းရွှေ့ဖို့ဆုံးဖြတ်လို့ဒီကိုရဲ့ကစားမအစ်ဖြစ်သွားခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်